အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့ဗီဒီယိုအကြောင်းလေးကတော့ diffuse mask တစ်ခုတည်းကိုအသုံးပြုပြီးတော့ကျွန်တော်တို့တခြား mask တွေဖြစ်တဲ့ reflection တွေ band mask တွေကိုကျွန်တော် vray ထဲမှာပဲ create လုပ်သွားမှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုစလိုက်ကြရအောင်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော် diffuse mask တွေကိုဘယ်နေရာမှာရနိုင်မလဲဆိုရင် architecture ဆိုတဲ့ဒီ website မှာရနိုင်ပါတယ်သူ့မှာကျွန်တော်တို့ preset တွေကို download တိုင်းဆွဲလဲရတယ်ကျွန်တော်တို့ create လုပ်လဲရတယ်ဒါပေမဲ့ကောင်းမွန်တဲ့ resolution တွေ band တွေဘာတွေကတော့သူ့ကိုကျွန်တော်တို့ဒီ pro တို့ license version တို့ဝယ်ထားတော့မှရမှာပါအဲ့တော့ကျွန်တော် license version တွေလည်းမဝယ်ချင်ဘူးဒီတခြားဘယ်လိုလုပ်လို့ရမလဲဆိုတော့ကျွန်တော်အခုပြပေးမယ် diffuse mask တစ်ခုတည်းအသုံးပြုပြီးတော့ general reflection တွေ band mask တွေကိုအသုံးပြု create လုပ်သွားမှာဖြစ်ပါတယ်အဲ့တော့ download ဆွဲတဲ့အခါမှာdownload ဆွဲတဲ့အခါမှာဒီ website ကတော့ကျွန်တော်အကောင်းဆုံးပါ diffuse mask တွေကို download ဆွဲတဲ့အခါမှာဒီ website ကအကောင်းဆုံးပါဥပမာကျွန်တော် create လုပ်လိုက်မှဆိုပါစို့သူကဒီလိုမျိုးတွေ diffuse တွေပေးထားတယ်ဒီမျိုး pattern တွေနဲ့ပေးထားတယ်အရန်ကောင်းတယ် lightning လည်းမှန်တယ်ဒီလိုမျိုး lightning စိုးဝါးနေတဲ့ဟာဆိုတော့ကျွန်တော်မရဘူး lightning စိုးဝါးတယ်ဆိုတာဘယ်လိုပြောလဲဆိုဒီနေရာကြီးပဲနည်းနည်းလေးဒီနေရာကြီးပဲလင်းနေဒီနေရာမှာကြီးကမှောင်ကျနေတယ်နော်ပြောချင်တာအဲ့လို lightning effect တွေနဲ့ပိုင်းနေဆိုရင်တော့ကျွန်တော်တို့ diffuse mask တစ်ခုတည်းကနေပြီးတော့ channel mask တွေကို create လုပ်ဖို့ဆိုရင်အရန်ခဲရင်အဲ့တော့ကို download ဆွဲ diffuse mask က lightning မှန်နေဖို့လိုပါတယ် lightning မှန်ဘူးဆိုရင်အကောင်းဆုံး website ကတော့ကျွန်တော်ဒီ website ကို recommend ပေးချင်ပါတယ်ဘာလို့လဲဆိုကျွန်တော်ကိုယ်တိုင်လည်းဒီ website ကနေပဲ download ဆွဲပါတယ်အဲ့တော့ channel ဟာတွေဒီလိုမျိုးတွေ like ဆွဲလို့ရတယ်ဒီလိုမျိုးတွေမှန်နေတော့တိတ်ကိစ္စမရှိဘူးဒီကောင်တော့သူ့ရဲ့ဒီ copyright ဒီသူ့ရဲ့ design တွေပါတယ်ပေါ့သူ့ logo တွေ license မဝယ်တော့အဲ့လိုမျိုးတွေတော့ပါတယ်ဒီကောင်တွေလည်းအသုံးပြုလို့ရတယ်ဒီကောင်တွေဆိုလည်း lightning မှန်တယ်ဒီလိုမျိုးတွေပေါ့ဒီလိုမျိုးဆိုကျွန်တော်အသုံးပြုလို့လုံးဝမရပါဘူး lightning မှန်တဲ့အတွက်ကြောင့် band တို့ဘာတို့မှာသွားပြီးထိခိုက်နိုင်ပါတယ်ဒီကောင်တွေကတော့ lightning ဒါပေမဲ့ဒီကောင်တွေက illustrator ဆိုတော့တိတ်ပြီးအဆင်မပြေပါဘူးเนาะအဲ့ကျွန်တော်တို့ဒီမှာပဲ download ဆွဲကြပါမယ်အဲ့တော့ diffuse mask က lightning မှန်နေဖို့အရေးကြီးတော့မှlightning မှန်အောင်ဆိုရင် channel create လုပ်တဲ့အခါမှာအခက်တွေ့သေးပါတယ်အဲ့တော့ကျွန်တော် wood ကိုပဲဆွဲလိုက်မယ် wood ကကျွန်တော်ဒီ flow လေးပဲဆွဲမယ်အဲ့တော့သူကဒီမှာကျွန်တော် download ဆိုပြီး jpeg ဆိုပြီးတန်းဆွဲလိုက်လို့ရကျွန်တော် edit ထဲဝင်လာအောင်အဲ့ဒါဆိုသူ့ရဲ့ pattern ကိုမကြိုက်လို့ pattern လေးနည်းနည်းလေးပြောင်းကျင်လို့เนาะ pattern မှာကျွန်တော်ဒီ pattern ကိုယူလိုက်ပါဒီ pattern ကိုယူလိုက်မယ်အဲ့တော့ပြီးရင် row နဲ့ column ဆိုပြီးလာတယ်သူက11 column မှာကကြတော့11ဆိုပြီးပြတယ်အဲ့ဒီပေါ့ဒီအကွက်လေးတွေ17ကွက်ရှိတာအဲ့ကျွန်တော် rows ကဒီလိုတစ်ကွက်2ကွက်ပဲရှိတော့ rows ကိုနည်းနည်းလေးများခြင်း6လောက်များလိုက်စစ်များတွေဒီနေ့အမျှသူဘာဖြစ်လို့လဲဒီပုံလေးအချင်းချင်းသွားမပြောမယ်ဆိုတောင်းမှစတူကန်ပုံပေါ့ရှေ့လက်မျောကြီးတိုင်းဖြစ်သွားအဲ့ကျွန်တော်ဒီမှာ wood ကိုနည်းနည်းလေးပြန်ပြောင်းလိုက်မယ်600ထိတောင်းမှစတူကန်800ထိပြောင်းလဲအဆင်ပြေပါနော်800ထိဆိုလဲစတူယန်ပုံစံဖြစ်လေအဆင်ပြေလေပါဒါမဖြစ်ရင်ရောဘာဖြစ်လဲဆိုမဖြစ်လဲတိတ်ကိစ္စမရှိပါဘူးပြီးရင်သူ့ပေါ်မှာ material ပေါ့ကျွန်တော်ဒီပေါ်မှာပြန့်နှံ့မဲ့ diffuse ဒီ material ကိုကျွန်တော်ဒီမှာရွေးချယ်လို့ရပါတယ်အဲ့တော့ကျွန်တော်ရွေးချယ်ခဲ့တာကဒီကောင်လေးဖြစ်ဖို့များမယ်အဲ့တော့သူ့မှာနည်းနည်းလေးလောက်တာတွေပိုင်းနဲ့ pixel တွေ sorry material diffuse တွေလွဲနေလို့ဒီခွင်းစားလေးနှိပ်ပြီးလိုက်ဒီ material မဟုတ်ဘူးနောက်တစ်ခုကဟုတ်တယ်အောက်ရွေးခဲ့တာနော်ကျွန်တော်ပထမနည်းနည်းလေးညီအောင်လေးပြကြလို့ဒီကောင်ရွေးခဲ့ပြီးကျွန်တော် download ဆွဲလိုက်တာနဲ့နှိပ်လိုက်ပြီဆိုတော့သူက pro cut pro ကောက်လို့ပါလို့သူပြတယ်ကျွန်တော်ဒီ symbol 1000 pixel ပဲဆွဲလို့ရမယ် license တွေပါတယ်မလို့ဝယ်ထားဘူးပေါ့ဒီမှာ personal နဲ့ education use ကိုပဲသူပြတယ် format ကကျွန်တော်တို့ jpeg တစ်ခုတည်းပဲချပေးထားတယ်တခြားဟာဆိုမယ်ဆိုတော့ဒီ CAD AutoCAD တို့ Revit တို့ band mask တွေပါတယ်ဒီရတယ် pro တွေမှရမှာ high resolution ကလည်း pro မှရမှာပါအဲ့တော့ဒီ diffuse နဲ့လည်းအလုပ်ဖြစ်ပါတယ်အဲ့တော့ကျွန်တော် download ဆွဲလိုက်ပါနော်ကျွန်တော်ဆွဲပြီးသားမဟုတ်လို့ download ဆွဲလိုက်မယ်ဆိုတော့ဒီဘက်ကိုတန်းပြီးတော့ auto ကြပါတယ်အဲ့ကျွန်တော် SketchUp ထဲသွားကြရအောင် SketchUp ထဲမှာကျွန်တော် create အရင်ဆုံးလုပ်ပါမယ်ကျွန်တော်အဲ့ဒါ floor လို့နာမည်ပေးပါမယ်ပြီးသွားရင်ကျွန်တော်သူ့ setting ဖွင့်ချမယ်ဖွင့်ချပြီးရင်ကျွန်တော်တို့ diffuse ရှိသွားမယ်ဒီမှာပါကျွန်တော် download ဆက်ရတာလေးပါ floor ဖြစ်တဲ့ diffuse ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ
JPEG sorry တခြား slot မှာသူ့ရဲ့ color space မှာ sRGB ထားပါမယ်ဘာလို့ဆိုကျွန်တော်တို့ဒါတွေအကုန်လုံး social media တွေပေါ်မှာ share မယ်ကျွန်တော်တို့ရဲ့ဖန်သားပြင်တွေဖုန်းတွေပေါ့ TV ဖန်သားပြင်တွေပေါ်မှာကြည့်မယ်ဆိုရင်ကျွန်တော်တို့က color space ကို sRGB ပဲထားပေးရပါတယ်အဲ့ sRGB ထားမယ်ပြီးတော့ရင်သူ့ကို right click ထောက်ပြီး one in လုပ်လိုက်ပါပြီးကျွန်တော် Bezier curve ထားလိုက်ပါမယ် Bezier curve ကသူက RGB နဲ့ဒီကောင်တွေအယောင်ပြောင်းမယ်ကျွန်တော်တို့ move က2မျိုးရှိတယ် mode က RGB နဲ့ mono ဆိုပြီးရှိတယ်ကျွန်တော် mono ပဲရွေးပါနည်းနည်းလေးအလင်းလေးကျွန်တော်တင်ခြင်းတယ်ဒီကောင်လေးကနေ contrast ကတော့ဒီအလင်းလေးတင်မယ်เนาะအဲ့ဒါ mono လေးတစ်ခုနဲ့ကျွန်တော်တင်လို့ရတယ်သူကျွန်တော် RGB နဲ့တော့မတင်လို့မရဘူးဆိုရပါတယ် RGB နဲ့ဆိုရင်ဒီလို3ရောင်လုံးကဒီသူနဲ့တညာလဲသွားပြောင်းမှားတာလေး color မှန်အောင်ရမှာအဲ့တော့ခဲရင်းပါတယ်เนาะအဲ့ကျွန်တော်တို့အဖြူမဲနဲ့ contrast brightness ပဲလုပ်မယ် mono မှာကအဲ့တော့ဒီမြင်းလေး curve မြင်းမှာကအပေါ်တက်ရင် brightness ဒီအောက်ချရင်ကျွန်တော် contrast ပေါ့အလဲကတော့ normal ပဲပေါ့အဲ့တော့ invert တွေပါလုပ်ချင်ဒီကောင်အောက်ချလိုက်ပြီးရင်ဒါအပေါ်တင် invert မဲ့ပြန်ဖြစ်သွားအောင်เนาะအဲ့တော့ဒါပေမဲ့ diffuse မှာကအဲ့လောက်ကြီးမလုပ်ပါဘူးအဲ့ကျွန်တော်ဒီမှာ3ခုဖြစ်နေဒီကောင်ပျောက်ချင်တယ်ဆိုပါစို့ပေါ့ right click ထောက်လိုက်ပါเนาะပျောက်သွားလိမ့်မယ်နည်းနည်းလေးတင်မယ်ကျွန်တော်လိုအပ်တဲ့ဟာလေးနည်းနည်းလေးပဲအများကြီးမတင်ဘူးပြီးတော့ reflection မှာကျွန်တော်တို့ diffuse မှတ်တစ်ခုသွားယူမှာဒီကောင်မဲယူလာပါပြီးသွားရင်ကျွန်တော် rendering space လုံးမဲ့ linear ဖြစ်တဲ့အတွက်ကြောင့်အဲ့တော့ reflection တို့မြည်ဒီအဖြူမဲပဲလောက်တယ်အဲ့ကြောင့်ဒီကောင်ကြီးကိုကျွန်တော်တို့အဖြူမဲပြောင်းအောင်ဖြူမဲပြောင်းမှုအတွက်အဖြူမဲကဘာနဲ့ပြောင်းလဲ saturation shot ချရမယ်အဲ့တော့ what in နဲ့ပဲပုံမှန် right click ထောက်ပြီးတော့ color correction ထဲမှာ saturation ကိုဖြုတ်ချလိုက်ပါအဲ့ဆိုရင်ကျွန်တော်တို့ map နှစ်ခုရပါပြီကျွန်တော်ပထမ origin ရှိတဲ့ diffuse map ရဲ့ reflection ဖြစ်တဲ့ reflection map ရဲ့အဲ့ reflection မှာကျွန်တော်အနည်းငယ်ပြောင်းလဲမှုတွေလုပ်မှာဒါပေမဲ့အခုတော့မလုပ်သေးပါဘူးကျွန်တော်ပြီးရင်လုပ်ပါပြီးရင် band ကလည်းသူနဲ့အတူတူပဲဆိုတော့ရတယ် band ကိုပါဒီကောင် copy ကူးလိုက်လို့ရပါတယ်ပြီးရင် paste ချလိုက်ပါ paste ဆိုတော့ copy ပါပဲလုပ်ပါ paste ဆိုတော့ instant မလုပ်ပါနဲ့ပြီးရင်ကျွန်တော်တို့ကဒီမှာအဖြူမဲပဲဖြစ်တဲ့အတွက်ကြောင့်ဒီရဲ့ mode ကိုကျွန်တော် band map ထားပေးရမယ် normal map က RGB တွေမှာထားရတာဆိုပြီးရင် point 2လောက်ထားမယ်ဒီကောင်နေနဲ့လုပ်ပြီးဆိုရင်တော့ဒီ sorry ဒီအဖြူမဲကိုသုံးပြီးဆိုရင်အမောက်က 0.1 တို့2လောက်ပဲထားပေးပါအများကြီးထိုင်တော်တော်ကြီးတက်တယ်ရုပ်ပြက်စင်းပြိုင်ဖြစ်တယ်လို့ပါကျွန်တော်ကပြီးသွားပြီဆိုရင်ရပါပြီအဲ့တော့ဒီမှာ select ပေးလိုက်မယ် apply to selection ပြီးကျွန်တော်တို့1 meter ပြောင်းလိုက်ပါ1 meter ပြောင်းပြီးတော့ direction လေးနည်းနည်းလေးရွှေ့မယ်ကျွန်တော်က direction ကိုဒီလိုဖြစ်နေတာမကြိုက်လို့ direction ဒီဘက်ရွှေ့ချလိုက်ရွှေ့ချပြီးတော့ sorry ဒီ point ဒီနေရာလေးမှာလာထားပေးလိုက်ကောင်းရဲ့ကွက်တီဖြစ်သွားအောင်โอเคရပြီအဲ့ဆိုရင်တခြားကအဆင်ပြေသွားပါပြီတခြားကအဆင်ပြေပြီဆိုတော့ကျွန်တော်တို့ဒီမှာရှေ့ရလေးပဲခဏရွေးပါမယ် preview ကြည့်မှာဆိုတော့အရင်များနေတဲ့ခါကျရင်အဆင်မပြေမှာဆိုလို့ပါကျွန်တော်တို့ဒီ material ကို override လေးဖြုတ်ခဲ့ပါမယ်ကျွန်တော်တို့ reflection နဲ့ band နဲ့ကသူ့ပုံစံ normal တိုင်းဖြစ်သွားပါပြီเนาะအဲ့တော့ကျွန်တော်တို့ realistic material ကိုရသွားပါပြီအဲ့တော့သူ့မှာ reflection ရဲ့ data တွေအကုန်ပြန်နေရပါဘောဆိုတော့ကျွန်တော် reflection amount ကိုမလျှော့ချခဲ့မိဘူး 0.8 လောက်ဆိုရင်ရပါတယ်เนาะအရင်ချောမွတ်တဲ့မျက်နှာပြင်ကဒီလိုမျိုးပေါ့အလုံးကပြောင်းလက်နေတယ်မှန်တို့ဘာလို့မှထားတာ 0.8 လောက်ဆိုရင် roundness လေးပေါ့နည်းနည်းလေးပါတယ်နည်းအလင်းလေးလျော့သွားတာပေါ့ roundness မဟုတ်ပါဘူးเนาะအဲ့လိုမျိုးလေးထားပေးပါ surface control က glossiness နဲ့ပဲတော့ကျွန်တော် roundness နဲ့မသွားဘူးအဲ့ကျွန်တော်တို့ reflected matte ဆိုပြီးတစ်ခုထပ်ထည့်မယ်ဘာလဲဆိုတော့ပို့ပြီးတော့ပေါ့ဒီလိုနေရာတွေဆိုရင်
အလင်းတွေရော့မယ်ဒီလိုနေရာတွေဆိုရင်အလင်းတွေပြန်မယ်အခုဆိုမှောင်နေတဲ့နေရာတွေဆိုတော့အလင်းတွေရော့မယ်ဒီလိုနေရာတွေအလင်းတွေပြန်မယ်အဲဒါမှ reflective map ကိုထည့်မယ်အဲ reflective map ကိုထည့်ပါတော့သူ့ကို what in မှာလောက်ပါပြီးရင် spinal curve ရွေးပေးပါပြီးရင် value ပါဒီမှောင်တဲ့နေရာတွေပိုမှောင်လောက်မယ်အဲ့တော့ contrast လုပ်လိုက်ပေါ့နော်လင်းတဲ့နေရာကျွန်တော်လင်းအောင်လုပ်မယ်ဒီကောင် brightness တင်လိုက်ပါထပ်ပြီးလို့ချင်းကျွန်တော်ထပ်တင်လို့ရပါသေးတယ်အရင်ဖြူခြင်းနော်အဲရင် reflection map ကသူ့အလိုလိုတစ်ချက်လောက်ကြည့်ကြအောင်အဲကျွန်တော်လောက်လိုက်တဲ့ reflection map ဖြစ်တဲ့ဒီမှာတွေအလင်းတွေပြန်မယ်เนาะဒီမှာတွေကြာမယ်အဲ့တော့အဲ့လင်းပြန်နေကြာတာကိုဘန်းနဲ့ကျွန်တော်အတူတူပဲဖြစ်ချင်လို့ဒီကောင် clear လုပ်လိုက်ပါတော့ပြီးဒီကောင် copy ကူးမယ်ပြီး as a copy ဆိုပြီးချလိုက်ပါပြီးရင် band ကို 0.2 ထိတက်ကြည့်လိုက်ပါပြီးရင်ကျွန်တော် runner လေးချက်ပြန်ကြည့်အောင်အဲ့တော့ကျွန်တော် final result အနေနဲ့ band တွေကဒီမှာအရင်အများကြီးတက်သွားတယ်နော်ဟိုတော်တော်ကြီးကိုပေါ့စူစူဝါးကြီးဖြစ်သွားတယ်အဲ့ကြောင့်ဒီကနေ copy ကူးပြီး instant paste as a copy လုပ်လို့ရတယ်ဒါပေမဲ့သူ့ကိုကျွန်တော်တို့ဒီ value မှာပေါ့နည်းနည်းလေး value short ပေးပါနော်ခုနကလိုပုံစိုးပန်းစိုးမဖြစ်ချင်ပြီးတော့ဒီက value လေးကို1လောက်ပဲထားပေးပါအဲ့တော့ကျွန်တော်ရပါပြီပြီးရင်ကျွန်တော်သုံးထားတဲ့ ratio က 4:3 ဆို picture ratio ကိုသုံးထားတယ် resolution ကတော့ကိုကြိုက်တဲ့ resolution နဲ့ချလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ diffuse map တစ်ခုတည်းကိုပဲအသုံးပြုပြီးတော့ channel reflection map band map ကိုအသုံးပြုပါပါတယ် display map ကတော့ဒီကောင်ပဲထပ်ပြီး copy ကူးမယ်ဆိုလည်းရပါတယ်ဒီကောင်ပေါ့ RGB တို့ကျွန်တော် normal map တွေပါ normal band တွေပါဖြစ်ချင်တော့ကျွန်တော် Photoshop ဘာမှသွားပြင်လို့ရတယ်ဒါပေမဲ့ကျွန်တော်ကဒီမှာ vray map တစ်ခုတည်းနဲ့ပဲ vray software ထဲမှာပဲပြုလုပ်ပေးတာဖြစ်တဲ့အတွက်ကြောင့် RGB တို့ဘာလို့တော့ create လုပ်လို့မရဘူးကျွန်တော်အဖြူမဲနဲ့ပဲသွားလို့ရတယ်အဲ့တော့ပုံမှန် realistic တစ်ခုဖြစ်သွားပါပြီเนาะကျွန်တော် final runner ချပြီးဆိုတော့ runner result ကိုကြည့်အောင်ဒါကို A လို့ထားလိုက်မယ်ဒါကို B လို့ထားလိုက်မယ်เนาะအဲ့တော့ဒီဘက်ကကျွန်တော် band ကိုပိတ်ထားတဲ့ဘက်ပါဒီဘက်ကကျတော့ကျွန်တော် band ကိုဖွင့်ထားတဲ့ဘက်ပါเนาะအရင်ကြီး band တွေဒီလိုလေးလောက်ပဲတန်အဆင်ပြေပါခုနကဆိုတော်တော်ကြီးဆိုးသွားလို့ပါအဲ့ဒီလောက်နေတဲ့အဆင်ပြေပါတယ်ဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်